ကချင်လူလည်းရဲ့အဖွဲ့ကန်ဟုဗဟုဌာနချုပ်ရှိရာလိုက်စာမြို့မှာနှစ်စဉ် COVID-19 ကူးစက်ခံနေရသူအယောက်30ထက်ရှိနေပြီးမက်စလာတွင်တည်ဆုံသူလူနာ9ယောက်ရှိခဲ့တယ်လို့ KNO ရဲ့ COVID-19 ရောဂါကူးစက်မှုတားဆီးနေနေရေးဗဟုကော်မတီထံကသိရပါဗျ။ဒီအကြောင်းကိုနူနူကတင်ဆက်ပေးထားပါဗျ။တချို့ပြန် COVID ကြောင့် KIO ဌာနချုပ်လိုက်စာမှာမတ်လအတွင်းလူနာနှုတ်ဦးတည်ဆုံးခဲ့ပြီးနေ့တိုင်း COVID-19 ကိုဆက်ခံနေရသူအယောက်30နဲ့အထက်ရှိနေတယ်လို့သိရပါတယ်။အခုလအတွင်းတည်ဆုံးသွားတဲ့အမျိုးသားနှစ်ယောက်ကတော့အသက်30ဝန်းကျင်အရွယ်တွေဖြစ်ကြပြီးတခြားယောဂအခန်းတွေလည်းရှိကြတယ်လို့ KIO COVID-19 ယောဂတားဆီးနေနေရဲ့ဗဟုကော်မတီအတွင်းရဲ့မှဘူမိုးကြီးလက်ဖိုက်ဟင်းဝေါကအခုလိုပြောပါတယ်။ဟာဒီတလအတော်ချင်းမှာပဲဆုံးနိုင်နေရောက်ရှိသွားပြီခင်ဗျာ။ခြားဒီတခြားယောဂလည်းရှိတယ်ဒီလိုပဲတေဆုံးလူနာနှစ်ယောက်ထဲကတစ်ယောက်က COVID-19 ကာကွယ်ဆေးနှစ်ကြိမ်ထူးခြားသူဖြစ်ပြီးကျန်တစ်ယောက်ကတော့ကာကွယ်ဆေးမထူးခြားဘူးလို့သိရပါတယ်။လိုက်စာမြို့တွင်နေ့တိုင်းလူဦးရေအနည်းဆုံး900လောက်ကိုဆေးစစ်ပေးနေပါတယ်။အဲ့ထဲကတစ်ယောက်ကိုပိုးတွေ့အတည်ပြုလူနာလူဦးရေ10ယောက်ကနေအယောက်90အထိကူးစက်မှုတွေရှိနေပါတယ်။ဒါအပြင်ပိုးတွေ့လူနာအများစုကလည်း KIO ကျန်းမာရေးဌာနကနေထူးပေးထားတဲ့ကာကွယ်ဆေးထူးခြားသူတွေဖြစ်တယ်လို့ဗူမိုးကြီးလက်ဖိုက်ဟင်းမော်ကဆက်ပြောပါတယ်။ကိုယ်လို့ကျတော့ကျော်တို့လိုက်တာရက်ွက်မှာပဲလိုက်ပြီးတော့နေ့တိုင်းတင်မှာရှိတယ်အဲဖြစ်တဲ့ခါမှာတခြားကလေးဆိုလို့ချင်းအရောက်ဒေကျော်90ဝန်းကျင်တော့ရှိတယ်ခင်ဗျကိုလို့လို့ဆိုတော့ကိုလို့လို့ဆိုရဒီ Omicron ဒီပဲဖြစ်တယ်ဆိုတော့အတယောက်ဖြစ်တဲ့ဆိုရင်ဖြစ်ပြီဆိုလို့ရှိရင်တော့ကုသနေတယ်ဆိုတော့အားလုံးကိုတခါကျအဲတိန်တားလုံးဒီမိသားစုလုံးလုံးအဲ့လိုဒီဌာနထုအားလုံးအဲ့လိုလိုဖြစ်တာများတယ်ခင်ဗျလိုက်စာမြို့နဲ့အနီးတစ်ဝိုက်မှာတကြော့ပြန် COVID-19 ရောဂါကူးစက်မှုတွေကို2020ဇန်နဝါရီလ10ရက်ကနေစတင်တာဖြစ်ပြီးမတ်လ25ရက်နေ့အထိနှစ်လကျော်အတွင်းမှာအတည်ပြုလူနာ1000ကျော်သွားပြီလို့လည်းသိရပါတယ်။ဒီကူးစက်မှုဟာဆိုရင်လိုက်စာဒေတာခန့်တွေစီရမဟုတ်ပဲပြင်ပကနေဝင်လာတဲ့သူတွေစီကလို့ဗိုလ်မှူးကြီးလက်ဖိုက်ဟင်းဝေါကပြောပါတယ်။ဒီလိုပြင်ပကနေဝင်လာတဲ့သူတွေစီကပိုးတွေ့ခဲ့တာဖြစ်တဲ့အတွက်လိုက်စာမြို့အဝင်အထွက် gate တွေကိုတော့ဆဲစစ်မှုတွေစစ်ဆင်မှုတွေကိုတင်းကျပ်ထားတယ်လို့ဆိုပါတယ်ဒီလိုနေ့တိုင်း COVID-19 ကူးစက်မှုတွေရှိနေပေမဲ့လိုက်စာပြည်သူလူထုရဲ့စားဝတ်နေရေးအခက်အခဲတောင်းဆိုချက်တွေကြောင့်မြို့ကိုလော့ဒ်ဒေါင်းချဖို့အစီအစဉ်တော့မရှိဘူးလို့သိရပါတယ်ယောဂါကူးစက်မှုကိုထိန်းချုပ်နိုင်ဖို့အတွက်နေ့စဉ်လူဦးရေ900လောက်ကိုဆဲစစ်မှုတွေလုပ်ပေးနေပြီးအဓိကအားဖြင့်စီကံပိုင်းတွေကိုပဲလိုက်နာကြဖို့တိုက်တွန်းပြောဆိုထားတယ်လို့လည်းသိရပါတယ်